တော့အခြားမဟုတ်ဘူးအခုနိုင်ငံခြားမှာရှိတဲ့ပြပရောက်မြန်မာတွေပြပလိုသားလိုတဲ့မြန်မာတွေအခုအခွန်ဆောင်ရပြီဆိုတော့အကုန်လုံးအော်ကုန်ပြီအော်ကုန်ပြီဒီနေ့တော့စင်ကာပူမှာရှိတဲ့မြန်မာတန်ယုံမှာမြန်မာတန်ယုံမှာမြန်မာလူ600-800လောက်ရှိမယ်တော့ဦးလိုက်ကြီးအခွန်ဆောင်ဖို့သွားကြပြီတဲ့နော်ဆိုတော့စင်ကာပူမှာရှိတဲ့မြန်မာတန်ယုံကလည်းကြီးညာချက်ထုတ်ထားတယ်အဲထူရပါသူပြပမှာရရှိတဲ့လာသာငွေအပေါ်2023အော်တိုဝါတရက်နေ့ကစပြီးတော့ဝင်ဝင်ကုန်ပေးဆောင်မှာဖြစ်တယ်လို့စီမံဘဏ္ဍာကစီမံဘဏ္ဍာကကြီးညာထားပြီးသားဖြစ်တယ်နော်ကျန်ရပြီဖြစ်တဲ့အတွက်အဲ့ဒီစင်ကာပူမှာရှိတဲ့မြန်မာနိုင်ငံသားတွေအနေနဲ့ဒါစင်ကာပူမှာကြီးညာတာပဲနော်မြန်မာနိုင်ငံ2023ဒီဇင်ဘာ12ရက်ကနေစပြီးတော့ဝင်ငွေကုန်ပြီးပေးဆောင်ရမှာဖြစ်တယ်။အဲ့တော့အော်တိုဘာမှာလာရောက်ဆောင်ရွက်ရမယ့်ကာလအထိဝင်ငွေကုန်ပေးဆောင်ပြီးမှသာမြန်မာတန်ယုံတွေမှာနိုင်ငံကုလက်မှတ်သက်တမ်းတိုးခြင်းကောင်စစ်ဆိုင်ရာကိစ္စတွေဆောင်ရွက်ခြင်းတွေလုပ်ပေးဆောင်မှာဖြစ်တယ်။အခွန်ကောက်ခံမဲ့လာသာနှုန်းထားရေးနဲ့နေထိုင်ခွင့်အမျိုးသားကိုမူတည်ပြီးတတ်မှတ်နှုန်းထားပေါ်နှိမ့်ချခိုင်းတော့ကုန်ပေးဆောင်မှာဖြစ်တယ်။အဲ့တော့ student bus ကစားကိုင်ဆောင်ထားတဲ့သူတွေကသူတွေနဲ့တော့ကြောင်းထောက်ခံစာတင်ပြအဲ့တော့ဝင်ငွေကိုပေးဆောင်မှုကင်းလို့မယ်အခွန်ထမ်းဆောင်သူတွေရဲ့ဇနီးခင်ပွန်းမိဘသားသမီးတွေကိုအိမ်တော်စုစည်းရင်မွေးစည်းလက်ထပ်စာချုပ်တွေတင်ပြနိုင်မယ်ဆိုရင်တော့မိကိုသူဖြစ်တဲ့တက်တန်းတိုးပေးမယ်အဆင်မပြေဘူးအဲ့တော့ဒီလိုဆိုတော့အဲ့တော့ဒီဇင်ဘာ12ရက်မှတိုင်ပြီးနိုင်ငံလက်မှတ်တက်တန်းတိုးရေးကိစ္စဆောင်ရွက်ပြီးသူတွေအနေနဲ့ဝင်ထမ်းဆောင်နိုင်ကိစ္စကိုထပ်မံကြီးညာသွားမယ်ဆိုတော့ပြောချင်တာဒီနေ့ကစပြီးလို့ဒီမနေ့ကစပြီးတော့အခွန်ဆောင်လို့ဆောင်ရတော့မယ်စပြီးကြီးညာလိုက်ပြီမနေ့ကစပြီးခွန်ဆောင်တော့မဆောင်ရင်ဘာဖြစ်လဲမလို့အခွန်မဆောင်တဲ့တမျိုးဖြတ်မယ်တာကြီးဒါကြီးလာပြီအဲ့မလို့ passport တွေမရဘူးတက်တန်းတိုးရမလို့တော့ဘူးမလို့နေနိုင်ပါပြီဆိုတော့အဲ့တော့စင်ကာပူရှိတဲ့မြန်မာတွေကတော့မနေ့ကတနေ့က17ရက်နေ့ကကြီးညာချင်မှာဆဲပြီပေါ့အာပါဆဲရပါဇက်ကသာဆဲရတန်ယုံလည်းမတော်လို့မရဘူးပါဇက်ကသာဆဲရနော်တန်ယုံမတော်လို့မရဘူးမတော်ရင်သူတို့တို့ခွဲမှာအဲတော့ကိုတော်ရတန်ယုံအဲ့တော့ခင်ဗျားတို့ကျွန်တော်ယူလေးပဲပြောခဲ့ပြီအဲ့ဒါအချင်းချင်းလေးပဲပြောတာအစိုးရဆိုတာဘာလဲဆိုတော့ခင်ဗျားတို့ခုသိပြီလားအမဲကြောက်စရာကြီခါရရင်ကြရင်လေးလိုက်ပေါ်ကပြောနေတာလေရှောက်လိုက်လို့တော့ခင်ဗျားတို့ပတ်သက်နေနှခါမကုန်းဘူးလားရှောက်ပြီးတော့မယုံဘူးကွာဘာဖြစ်လို့မဆောင်ဘူးကွာအဲခင်ဗျားအဲ့တော့ကျွန်တော်ပြပရောက်နေမြန်မာတွေကိုယူလေးပြောမယ်ခါတို့အနေနဲ့အနာသာအဆွေအောင်မဆောင်ဘူးကွာစိန်ခေါ်ပလိုက်မဆောင်မဲနေပလိုက်တတိရှိနေပလိုက်နေတိုင်းနေပလိုက်ဘာမှထိုးတိုးကြိတ်ခိုးကြိတ်ပြီးဆောင်အနေနဲ့ခိုးပြီးဆောင်အနေနဲ့ပေါ်ရင်ဆောင်မဆောင်မဲနေမဆောင်ဘူးကွာပေါ်လို့ပြောနေပလိုက်ဘာဖြစ်လဲတတိသိရှိပလိုက်ရှိပလိုက်လေအဲ့လိုမျိုးပဲခိုးလဲဆောင်သေးတယ်ဆဲရလဲဆဲသေးတယ်တွေ့ကြည့်ပါဗျာခင်ဗျားတို့မဟုတ်ဟုတ်သလားမှန်လားအဲ့တော့ပြီးတော့ပရိပရာတွေပြောသေးတယ်ပြပြရည်မပြောနေတော့ဆောင်ပိရင်လည်းမပြောနေတော့အကောင်းဆုံးကရှင်းရှင်းလေးနောက်မဆိုရင်ခင်ဗျားတို့ကနေတိုင်းဘာဖြစ်လဲဆိုတော့ဟိုကို့ဟာနဲ့ကိုပဲကို့ဒေါ်လာတော့ကနဲ့ကို့ဟာကိုဒုက္ခရောက်နေတာမပြောမင်းချောင်မျိုးမင်းမင်းအဲ့ဒီဒါမင်းပြောမင်းသတင်းထောက်ပေါ့ကွာမင်းတို့သတင်းဌာနတစ်ခုအနေနဲ့မေးချင်တာကွာမင်းတို့ဟိုနိုင်ငံကြားကိုသွားပြီးတော့မြန်မာပြည်မှာလှုပ်ရှားတာအဆင်မပြေလို့နိုင်ငံကြားကိုလေလေးပေါင်းအိနေပေါင်းယာရီပေါင်းပြီးသွားလောက်တဲ့သူတွေထဲကအခွန်2%ပြန်ကောက်တာကိုမင်းအနေနဲ့တရားမျှတတယ်လို့မင်းထင်သလားဟမ်မင်းပြောတော့မင်းကပြည်သူတွေအတွက်ပါလို့မင်းပါဇက်ကမင်းတို့စစ်ခွေးတွေပါဇက်ကအမြဲတမ်းပြောတယ်နော်အဲ့ဒါတရားမျှတသလားဒါနိုင်ငံရေးတွေပိုင်းနဲ့ဘာမှမဆိုင်ဘူးနော်ဒါတခြားဘေးဖယ်ထားလိုက်မင်းတို့လုတ်ပိုင်ခွင့်ရှိရငါတို့သိတယ်ဒါပေမဲ့တရားမျှတတယ်လို့ထင်သလားလို့ငါမေးတယ်သိလားတရားမျှတတယ်လို့ထင်သလား 2% ပြန်ကောက်မှာအဲ့ဒါလေးကိုဖြည့်စီခြင်းနဲ့ဘောမကြီးစစ်ခွေးတွေအကုန်လုံးဥမာခင်ဗျားတို့ပြေးတော့ခါမဟုတ်
ရှင်းရှင်းလေးအဲ့တော့နားသားကရဲ့ဒီအခွန်ဆောင်တဲ့ကိစ္စကြီးကြိုက်လားမကြိုက်လားမင်းခင်ဗျာဗျာလူပဲဗျာကိုယ့်အိမ်ထဲပတ်သက်ပြီးတော့ तू ကကြိုက်မှာတော့ဒါပေမဲ့မကြိုက်တာလားမကြိုက်တာတလိုင်းအစိုးရဟာအစိုးရတလိုင်းအစိုးရလုံထုံလုံပြီးတော့တလိုင်းအခွန်ကကိစ္စအခွန်တလိုင်းမဆိုင်ဘူးအခွန်ကနိုင်ငံသားတိုင်းဆောင်ရတာဘယ်နိုင်ငံမဆိုဆောင်ရတာအခွန်နှစ်ခါတွေခုတော့နှစ်ထပ်တွေဆောင်ကောင်းပြီပေါ့တကယ်လို့ဒါစင်ကာပူအစိုးရကသဘောထားကောင်းလို့မြန်မာဒီလက်ရှိနားသားကနေသာညှိနှိုင်းတိုင်မှုလုပ်ပေးမယ်ဆိုရင်အခွန်နှစ်ထပ်အစားအခွန်တစ်ထပ်တည်းဖြစ်အောင်လုပ်လို့ရရဲ့ရှိတယ်အဲ့ဒါစင်ကာပူအစိုးရတည်စေအာဏာရင်အစိုးရဖွဲ့နဲ့စကားပြောဖို့ယူတာအဲ့ဒါခင်ဗျားတို့စင်ကာပူအစိုးရကိုတောင်းဆိုတာဒီမြန်မာဆိုရတော့ရှင်းရှင်းလေးကောက်မှာပဲသူကကောက်မယ်အဲ့ဒီမှာအဲ့ချိန်မှာစင်ကာပူဆိုရလဲမင်းတို့ခင်ဗျားတို့ပုံမှာကောက်တယ်တစ်ခါကောက်တော့ခင်ဗျားတို့ကော့နေပြီကော့နေတော့ခင်ဗျားတို့ဘာလုပ်ရမလဲโอเคအဲ့ဒါဆိုတော့စင်ကာပူဆိုရကိုကျွန်တော်တို့စင်ကာပူမှာဆောင်ထားပါတယ်မြန်မာဆိုရနေလို့ပါလို့မဟုတ်ဘူးငါတို့စင်ကာပူဆိုရစကားပြောမယ်မင်းတို့စကားပြောတဲ့ခါကျရင်စင်ကာပူဆိုရကငါတို့တူတူတန်စကားပြောလို့ကောက်အောင်စကားပြောဆိုငါတို့လည်းမင်းတို့အခွန်နှစ်ထပ်ကနေညှပြီးညှိပြီးတော့ဆောင်ဝင်းဆောင်ခွင့်အောင်လုပ်ပေးမယ်လို့ပြောလို့ရတယ်ဒါပေမဲ့စင်ကာပူဆိုရရဲ့သဘောထားကအဖြေပဲခင်ဗျားတို့ကျွန်တော်ဒီဘက်ကနားဆက်ကသဘောထားနဲ့မဆိုင်တော့ဘူးလို့ပြောချင်တယ်အဲ့တော့ तू ကဖြေလျှော့ပေးခြင်းတော့ခင်ဗျာ तू ကလည်းခုံကောက်အောင်ပါလေခင်ဗျားတို့လွှတ်ထားတာခုံကောက်အောင်ပဲကောက်တဲ့အခါ तू ကဖြေလျှော့ခြင်းတော့စင်ကာပူဆိုရနဲ့ညှိလို့ရမှာဖြေလျှော့လို့ရမှာညှိလို့မရရင်ဖြေလျှော့လို့မရဘူးသူတို့ခုံကောက်တာအကျိုးရှိတယ်သိလားစင်ကာပူမှာတော့စင်ကာပူမှာနေလို့စင်ကာပူအခွန်ဆောင်ရတာအကျိုးရှိတယ်မင်းတို့စစ်ခွေးတွေကိုအခွန်ဆောင်ရတာတကယ်ကြက်တည်းမရှိဘူးဘာမှလည်းသုံးစားရမှာမဟုတ်ဘူးဘာမှအကျိုးရှိမှာမဟုတ်ဘဲဘယ်တိုင်းပြည်မှာကောင်းဆောင်လည်းလုပ်ပေးမှာမဟုတ်မင်းတို့အိတ်ကတ်ထဲပဲရောက်မဲ့လုပ်ငန်းတွေကွာဘာလို့ဆောင်ရမှာတော့မင်းတို့တပြားသားကြီးမှမဆောင်ဟိုနေ့မလေးရှားကိုတယောက်ပြောသလိုပတ်စံတော့မရဘူးဟိုကတော့ရမယ်ဆိုတာအဲ့ကိုမှတ်မိသေးတာမျိုးတို့နော်အဲ့လိုမျိုးပဲပြောလိုက်ချင်တော့ဒီခွေးတွေသူဆိုရမညှိပေးဘူးကွာမင်းတို့နောက်တော့စကားပြောဘူးကွာဆိုရင်အဲ့ဒါသွားပြီမစားတော့ပါဘူးဗျာနောက်တစ်ခုနောက်တစ်ချက်စင်ကာပူပါစင်ကာပူမှာရှိတဲ့တန်ယုံတွေဝန်တန်းတွေဘာညာတွေပေါ့အခွန်နဲ့ပတ်သက်တဲ့လူတွေပုံမှန်ပြောရင်အဲ့ဒီနိုင်ငံဝန်တန်းတွေနာဆာကနိုင်ငံဝန်တန်းတွေနာဆာကမဟုတ်သားဒီမြန်မာနိုင်ငံနိုင်ငံဝန်တန်းတွေစုမတာဝန်ထမ်းဆောင်တဲ့အခွန်ကောက်ဖို့တာဝန်ထမ်းဆောင်တဲ့နိုင်ငံဝန်တန်းတွေအနေနဲ့လည်းအဂရိကြီးကဲမှုလို့တချို့အဂရိနဲ့ကြော်ရခွာရဇလိုင်းတွေလာကောင်းလာတယ်မင်းတို့ပါဇက်ကအမှန်တရားတွေအဂရိတရားတွေဟိုယူသားတာတွေဟိုဖြူစင်နိုင်ပြောစရာကိုမလိုမင်းတို့ကောင်းနေဒီလိုမျိုးအိုးသူများနိုင်ငံသွားလို့မရှိလို့မှလှုပ်ရှားတဲ့သူတွေပြန်ကောက်ကြတယ်မင်းတို့အဆင်ကဘလောက်အဆင်ဆိုမင်းတို့သိပြီသားမင်းတို့ဖြူစင်တာလေအခရီးလိုက်စားတယ်မလိုက်စားတယ်မင်းတို့ပါဇက်ကထွက်တာတကယ်ကြက်တည်တုံးတယ်သိလားနော်အဲ့စကားတွေမင်းတို့ပြောစရာကိုအကြောင်းပြမင်းတို့ပါဇက်နဲ့မတက်ဘူးတကယ်ပြောတာမျိုးတို့ကျွန်တော်ကြီးနေတော့ဒေါသထွက်တယ်ကျော်ရခွာရဇလန်းနေလာလိမ့်မယ်တချို့စင်ကွန်းနေမြန်မာပြည်ပြန်လာပြန်လာပြီးမြန်မာပြည်မှာလှည့်ပတ်ဆောင်ကြီးစင်ကွန်းပြန်သွားတာမျိုးတွေလို့ဆိုမို့ဗျာခင်ဗျာယူဘောက်ဆိုရှိတယ်ထွက်ထားတဲ့အမိတ်ကြီးညာညာတောင်းတော့မှယူဘောက်တွေရှိအဲ့ယူဘောက်နဲ့အခွန်ဆောင်တွေလာလိမ့်မယ်အဲ့ဇလန်းတွေကိုတေချာကာဝယ်ဖို့လိုတယ်မဟုတ်ရင်အဂရိမွေနဲ့အကုန်ရှုပ်ကုန်နေမယ်အဲ့တော့ပွန့်လည်းပြောရရင်တော့အဂရိတရားကင်းအောင်ကြိုးစားကြဖို့လိုတယ်ခင်ဗျားတို့အဂရိမကင်းရင်မကင်းတဲ့အရာဖော်ထုတ်အရေးယူခံရတော့မှထောက်ဆီဆုလို့မရအောင်ခင်ဗျားတို့ဖော်ထုတ်ခံရလိမ့်မယ်ဒီတစ်ခေါက်မှာခင်ဗျားတို့ဖော်ထုတ်ခံရလိမ့်မယ်တတိထားပါအဂရိနဲ့ပတ်သက်တတိထားကြပါခင်ဗျားတို့ရှော့မတွက်ပါနဲ့အဂရိပတ်သက်နော်ဒါစင်ကာပူလေးလားဆိုတော့ကိုရီးယားကတငယ်ချင်းတွေလည်းပြောပါတယ်လွှတ်ရှာပါတယ်နော်ကိုရီးယားမှာနေတဲ့ကျွန်တော်တငယ်ချင်းလီပြောင်ဟောင်းကလှမ်းပြောတယ်ပေါ့နော်အဲ့တော့ခွေးပါးစားကနတ်ရိုက်ထွက်ကိုရီးယားတငယ်ချင်းတွေလည်းပြောပါတယ်သူတို့အခွန်ဆောင်တော့မယ်စပြီးတော့အင်းဆောင်ပေါ့လို့ဆောင်တော့မဆောင်ပါဘူးကွာမဆောင်တော့ဘယ်လိုတတ်နိုင်မလဲလို့ဘာမှမတတ်နိုင်ဘူးဆောင်မှာပဲအေးငါတို့ဆောင်ဆောင်မယ်ဒါပေမဲ့ဒီမှာလည်းအဲ့လိုမဆောင်ကျဲလူတွေအများကြီးပေါ်နေတယ်မဆောင်ကျဲဘာဝါပြဿနာမဆောင်ကျဲဥသာပြောတာမြန်မာပြည်မပြန်ရမှာလေသူတို့ကြောက်တယ်ခင်ဗျာအခွန်မဆောင်မဲနေမျိုးကြီးမပြန်ရတော့ဘူးနော်မပြန်ရတော့ဘူးနော်တခါတော့သွားလိမ့်မယ်နော်ခင်ဗျာအခွန်မဆောင်ခဲ့တဲ့ညီမကြီးပြန်လာရင်ထိတ်ရောက်တဲ့မြမပြောတဲ့တန်ယုံဒီထိတ်ရောက်တဲ့တုံးထုပြီးတော့ခင်ဗျားသွားပြီးနေတိုင်းနေအဲ့ဒါထောင်းနေအောင်ရောက်မရောက်ရင်အခွန်အပြင်မှာအကုန်ကြီးတယ်တို့ခေါက်အောင်မှာအမှုတွေတန်းစီတတ်ပါဦးနားနဲ့ကွာရှုပ်တော့ဒါမှမဟုတ်စပီကူကမပေးဘူးကွာဆိုရင်အဲ့မှာခင်ဗျားရက်ကန်နဲ့ဘွားပြောတယ်လုံးရှုပ်တယ်လူကောင်မျိုးတွေအမှဆောင်းစရာအကြောင်းကိုမရှိဘူးသိလားသူတို့အိတ်ကတ်ထဲရောက်မဲ့ကိစ္စလေမျိုးတို့ပြည်သူတွေကောင်းဖို့လမ်းတွေတရားတွေကောင်းဖို့ဟိုအဆင့်ရှိအောင်ကျောင်းနိုင်ငံတို့ဖွံ့ဖြိုးတိုးတက်အောင်လုပ်ပေးနိုင်မဲ့အရေးချင်းလည်းမရှိတဲ့ကောင်ဘာအခေါ်မှဆောင်စရာအကြောင်းမရှိဘူးသိလားတကယ်အောက်တန်းသားတွေသွားပြီးတော့ဟိုဘယ်လိုပြောမလဲရောင်းတက်အောင်လုပ်လို့မရဘူးဒီကောင်တွေကဒီတစ်ခုပေးလိုက်နောက်တစ်ခုထပ်လာလိမ့်မယ်ဘာလို့လာမလဲဆိုတော့ကျွန်တော်မသိဘူးဒီလိုကောင်မျိုးတွေမျိုးမဆောင်တာပဲကောင်းတယ်မပြန်ရရင်နေပလိစေမျိုးအဲ့မှနေပလိုက်တော်လိုင်းပြီးအထိပဲစောင့်လိုက်ဗျာရှုပ်တယ်ဟောဒီလိုကောင်တွေတပြားသားမှမပေးနဲ့ဗျာကဲမျိုးဒီလောက်ပဲဗျာဗီဒီယိုကြည့်ရတော်တော်ဒေါသထွက်တယ်ကျွန်တော်ဒီကောင်လေးဘာပြောမလဲဆိုတော့ကျွန်တော်သိချင်လို့ကြည့်လိုက်တာဒီအခွန်တူပါဆန်ပေါ့သိလားနိုင်ငံခြားရောက် brother တွေ sister တွေလည်းကျွန်တော်ကတော့ဒါမဆောင်နဲ့လို့ပြောချင်တယ်ဒါပေမဲ့လည်းအချိန်တွေရကြည့်ချက်လောက်ကြပါဗျာเนาะဒါခွေးဆိုတော့ခွေးကြိုက်တော့မခံရစေနဲ့ပေါ့เนาะကဲဒီလောက်ပါပဲမျိုးเนาะဒါခွေးရတော့အတိအတိုင်းပဲခွေးယူဆိုတော့သိရမလားမဲမဲမြန်ကုန်ဘက်ကြိုက်ပါ
တည်လားကဲဒီလောက်ပါဗျာမျိုးတော့နောက်ဗီဒီယိုတည်တည်မှပြန်လည်ဆုံတွေ့ကြမှာဗျာနော်